ေသားလုံးလုံရင်လုံရင်နဲ့တထည်ဖြစ်ဖို့နေသားအသက်တွေပဲကြီးလာတယ်ဟုတ်တယ်မလားအဲသေကြတယ်အဲကြောင့်မို့ငါးနှစ်အသက်ကြီးသွားတယ်ဘာမှမပြောင်းလဲဘူးဒါပေမဲ့ passport ဆောက်ကုန်ကတော့နောက်ထပ်ဆောက်လို့ရေးလို့ကိုကျွန်တော်ပြောင်းတယ်ဆောက်လို့ရေးလို့မှဆိုရင်3နှစ်ကျော်4နှစ်ထပ်ပြီးကြိုးစားတယ်စုစုပေါင်း6နှစ်နေသားလုံးမှာကျွန်တော်6နှစ်ကြိုးစားတော့လဲဘာမှမစုမိဘူးသူများရတော့စုမိတယ်ဘာတွေစုမိအောင်တော့မသိနော်ဘာတွေစုမိလဲသိလားဟမ်ဘာတွေစုမိလဲဒုက္ခတွေတချို့ဆိုဒုက္ခတွေလည်းစုမိတယ်တချို့ဆိုခလေးတွေလည်းစုမိတယ်ဟုတ်လားဟုတ်လားအဲအဲ့ကြောင့်မို့ကျွန်တော်နိုင်ငံခြားမှာသူများနိုင်ငံကိုထင်ကြီးပြီးကြတာဒါပေမဲ့ကျွန်တော်ဘာတွေစုမိလဲအသက်တွေသာကြီးွားတယ်အကျွေးတွေသာတင်သွားတယ်ခလေးတွေပဲစုမိဒါပေမဲ့ကျွန်တော်ဘဝကိုတိုးတက်နိုင်တဲ့အကြောင်းရင်းရှိလားဘာကြောင့်လဲတရားရဲကျွန်တော်တို့နော်ကြိုးစားတဲ့နေရာတွေမှာပြီးတော့လှုပ်ဆောင်ချက်နေရာတွေမှာလို့ပဲဖြစ်တယ်။အားလုံးတရားရဲကျွန်တော်နေသားလှုပ်ပဲလှုပ်မယ်ဆိုရင်တော့ကျွန်တော်မအောင်သင်ဘူးဆိုတော့ကျွန်တော်တိလိုက်ရတဲ့အခါမှာနော်ဒီလို network marketing စီးပွားရေးလေ့လာတယ်။လေ့လာတဲ့အခါမှာကျွန်တော် network marketing company ဆက်ဆက်မောမတွေ့ခဲ့၅လုံးလောက်လေ့လာဘူးလေ။နော်၅လုံးလောက်လေ့လာဘူးလေ။ဒါပေမဲ့အခြားခြားသော network marketing company ရောကျွန်တော်တို့ live လှုပ်လို့မရဘူး။ဒီနေရာရှင်တွေရှိမှအတွေ့အကြုံတွေရှိမှဟုတ်တယ်မလား။နော်ယဉ်နီးမြောက်နှံမှုတွေရှိမှအချိန်တွေပေးနိုင်မှဒါပေမဲ့ကျွန်တော်တို့မှဘာရှိလဲ။သိကြတယ်မရှိဘူးဆိုတော့လေကျွန်တော်ယုံကြည်တယ်။နော်ဘာရှိလဲဆိုတော့ဘာမှမရှိဘူး။အားလုံးသိကြတယ်ကျွန်တော် network marketing company ၅လုံးတိတိလေ့လာတယ်ဒါပေမဲ့မကြိုက်ဘူး။ဆက်ဆက်မောကုမ္ပဏီလေ့လာရတဲ့အခါမှာကျွန်တော်အားနည်းချက်တွေကဆက်ဆက်မောကုမ္ပဏီမှာလူတိုင်းလူတိုင်းလှုပ်လို့ရတဲ့အားသာချက်တွေကိုကျွန်တော်တွေ့ရှိသွားတယ်။ဆက်ဆက်မောစီးပွားမယ်ဒီနေရာရှင်းလို့လား။အတွေ့အကြုံလို့လား။ယဉ်နီးမြုံနှံမှုလို့လား။လက်ရှိလောက်ကထွက်เสียရလို့လား။ဘာမှမလို့ဆိုသိကြတယ်အကုန်တထေးဖြစ်ပြီလေ။ဟုတ်တယ်မလားဘာမှမမလို့လားကျွန်တော်လည်းနေသားလုံးကနေထွက်ပြီးတော့လောရမယ်ဆိုရင်ကျွန်တော်လုံနိုင်ပါမလားမလုံနိုင်ဘူးလေကျွန်တော်လည်းနေသားလုံးကနေထွက်ပြီးလောရမယ်ဆိုမလုံနိုင်ကျွန်တော်ဆက်ဆက်မောစီးပွားရာဆောက်လုပ်ရေးလုပ်လေးနဲ့တွဲလုပ်ပြီးတော့300ဗတ်လေးနဲ့ယဉ်နေပြီးတော့အရင်နည်းသေးသေးနဲ့ဗီလန်နာနဲ့ရှမ်းသာမဲ့တတိစီးပွားရေးကိုကျွန်တော်တွေ့ရှိခဲ့တာသိကြတယ်မိတ်ဆွေလည်း300ဗတ်နဲ့ယဉ်နေဝိုက်ဆိုသိကြတယ်ဒီခမ်းမတွေကမိတ်ဆွေတွေရောဝက်ဟုန်တွေကမိတ်ဆွေတွေရော3နှစ်မှ5နှစ်နော်နှစ်တည်ကြာသွားလေသိကြတယ်လူတိုင်းလူတိုင်းအနာကမဗီလန်နာတထေးလောင်းနေဖြစ်မဲ့ဆိုတာယုံကြည်ပါတယ်။အားကြောင့်မို့ကိုကိုဂုံပြုတ်တဲ့အနေနဲ့လက်ခုပ်တန်ကြဲကြဲလေးကြားချင်ပါတယ်ခဏ။နော်တထေးတွေတထေးတွေနောက်ကြလို့ရှိရင်မာနရိပ်ကြည့်ပြောမခေါ်ချင်မပြောချင်မလုံးလို့မရအောင်နော်။နော်။နော်ရှမ်းသာသွားပြီဆိုလို့ရှိရင်တချို့ဆိုစမ်းသာသွားပြီဆိုကြအောက်ကငုံမကြီးတော့မေးကြည့်ထောင်လာ။အဲ့လိုလုံးလို့ရလား။မရပါဘူးနော်ကျွန်တော်အောင်တင်သွားလေ။အောက်ကအဖွဲစည်းကိုကူညီမယ်ဆိုချင်ပုံကြီးမအောင်တင်နိုင်ဘူးလား။အောင်တင်နိုင်မှာပဲဖြစ်ပါတယ်သိကြတယ်။နော်ဒီထဲကလူတွေကတယောက်မှမင်းငုံမဲ့လူတော့မရှိပါဘူး။နောက်မိုးတောင်မဲ့လူတော့မရှိပါဘူးနော်။โอเคပါ။အားကြောင့်မို့ဒီအာသချက်တွေဒီနေ့မှလာရောက်ပြီးတော့ညှဝေပေးသွားမှာပဲဖြစ်တယ်။ဆက်ဆက်မော်ရဲ့အာသချက်နော် network marketing company ရဲ့အာသချက်တွေကိုသိရှိနားလဲသဘောပေါက်သွားပြီဆိုချင်းသိကြတယ်။မိတ်ဆွေတို့ဆက်ဆက်မော်စီးပွားရေးမှာလူသစ်မိတ်ဆက်အခွင့်အလမ်းပေးတဲ့အခါမှာအရင်ကမှလွယ်ကူစေတာပဲဖြစ်တယ်။ဒီအာသချက်တွေမသိလို့လူသစ်မိတ်ဆက်တဲ့အခါမှာအခက်အခဲတွေမရှိဘူးလား။ကိုလုံးနေတော့ network marketing စီးပွားရေး network marketing ရဲ့အားသာချက်တွေမသိဘဲနဲ့သူများကိုသွားပြီးမိတ်ဆက်လို့ရလားမရဘူးလေအားကြောင့်မို့ဒီနေ့မှာဆိုရင် network marketing ရဲ့အားသာချက်တွေကိုကျွန်တော်ကလာရောက်ပြီးတော့ညဝေပြီးသွားမှာပဲဖြစ်တယ်ဒီအားသာချက်တွေကိုသိပြီးတော့မိတ်ဆွေတို့ဒီအားသာချက်တွေတိုင်း live လုပ်မယ်ဆိုရင်သိကြတယ်2025အကုန်တိုင်းမောင်းလောင်းဖြစ်ဖြစ်ချင်လားဖြစ်ချင်တယ်ဆိုဒီနေ့เนาะတင်ပေးတဲ့တင်ညာကိုတည်တည်ချာလေးလေးလိုက်မယ်เนาะဆက်ဆက်မော်ရဲ့ network marketing ရဲ့အားသာချက်တွေအရဆိုရင်နံပါတ်1ချက်ပါတယ်လေအရင်နည်းနေပါတယ်နောက်ဆက်သမောစီပွားရေးမှာစတင်လောက်ကင်ဖို့အတွက်အရင်နည်းမနေပါဘူးလားဟာလာအရင်နည်းနေပါတယ်ကျွန်တော်တို့ဘလောင်းနဲ့ပဲစတင်ရမလဲ300ဗလီနဲ့စတင်ပြီးတော့ဗီလန်နာနဲ့ရှမ်းတာနိုင်တဲ့အခွင့်အလမ်းကိုရတာဟုတ်တယ်မလားအဲ့ဒါ network marketing စီပွားရေးအားသာချက်ပဲအဲ့ဒါဆက်ဆက်မောကုမ္ပဏီရဲ့အားသာချက်ပဲအခြားခြားသောကုမ္ပဏီမှာရလားမရဘူးဆက်ဆက်မောကုမ္ပဏီမှာ300ဗလီနဲ့ရင်းနှီးလိုက်တာနဲ့မိတ်ဆွေ3နှစ်မှ5နှစ်ရှမ်းတာနိုင်တယ်ဟုတ်တယ်မလားအရှာအရှာသောစီးပွားရေးကျွန်တော်သွားလုံးမယ်ဘလောက်တွေပေးရလဲဘလောက်တွေရင်းနှီးရလဲအများကြီးပဲအရင်တော့ဆက်ဆက်မောစီးပွားရေးမလုပ်ခင်မင်းတို့ဘာစီးပွားရေးလုံဖို့စိတ်ကူးရှိထားလဲပေါ့ဘာစီးပွားရေးလုံမလဲကိုပိုင်စီးပွားရေးအဲဝမ်ဟုံးနဲ့မိတ်ဆွေလဲစာလေးတွေရေးမယ်ဆက်ဆက်မောစီးပွားရေးမလုပ်ခင်ကဘာအလုပ်တွေလုပ်မယ်လို့ညီမှန်းထားလဲပေါ့အထည်ဆိုင်လားစပင်ညှန့်ဆိုင်ဟာလားစားတောက်ဆိုင်အဟင်းရှက်ရအောင်မစားတော့ဆိုင်စသည်တည်းပေါ့ကျွန်တော်အလုပ်တွေလုပ်မယ်ဆိုပြီးတော့ထိုင်းနိုင်ငံမှာပတ်စံတွေမချဘူးလားအဲဆိုမိတ်ဆွေတို့သုံးနာမိတ်ဆွေတို့ကိုပိုင်စီးပွားရေးလုပ်မယ်ဆိုရင်အရင်ကဘယ်လောက်ရှိမှရမလဲစားတော့ဆိုင်တွေဆက်ရှုပ်ဆိုင်တွေဟ
ဟုတ်လားအယောင်းဝဲတွေလုံမယ်ဆိုရင်အရင်နေ့ဘယ်လောက်ရှိရမလဲ300 300 300 500အဲဥပမာမိတ်ဆွေတို့အကုန်လုံးကျွန်တော် 300 ပေးလိုက်မယ်ပေးလိုက်ပြီနော် 300 ယူလိုက်တော့စီးပွားရေးပြန်လုံးဘယ်နှစ်နှစ်နေမှာရှမ်းတာမလို့အာမခန့်ရဲလို့ရှိတယ်ဟမ်ကျောင်းတော့ကိုပိုင်စီးပွားရေးလုံမယ်နဲ့300နဲ့300နဲ့စီးပွားရေးလုံဖို့ပတ်စံပေးလိုက်ပြီလေတယောက်ကို300ဝက်ဟုံနေရလူတွေတယောက်ကို300ပေးလိုက်ပြီပြန်လုံးတော့စီးပွားဘယ်နှစ်နှစ်နေမှာရှမ်းတာမို့အာမခန့်ရဲလို့ဘယ်နှယောက်ရှိလဲမရှိဘူးသိန်း900မပြောနဲ့မြန်မာနိုင်ငံမှာဆိုဥစိုးရပါသေးလေသိန်း900ရင်းနှီးထားတဲ့လူတောင်မှအဆင်ပြေလားအဆင်မပြေကြဘူးဘာကြောင့်လဲအာအရှို့အရှို့တော့ကိစ္စတွေပေါ့နောက်ကျွန်တော်တို့ကျမ်းမာရေးတွေယောဂတွေဖြစ်လို့ဟုတ်တယ်မလားအဲအဆင်မပြေကြဟုတ်တယ်မလားအဲ့ဒါကြောင့်မို့ကျွန်တော်တို့အဆောင်ကတော့ကိုပိုင်စီးပွားရေးလုပ်မယ်ကိုပိုင်စီးပွားရေးလုပ်မယ်ကျွန်တော်ကိုယ်တိုင်လည်းဆက်ဆက်မောစီးပွားရေးမတွေ့ခင်ကသိန်း300ဆိုပြီးတော့ကိုပိုင်ကားမောင်းမယ်လို့စဉ်းစားခဲ့တဲ့လူတယောက်ဒါမှဆက်ဆက်မောစီးပွားရေးမှကြတော့လေးလာကြည့်လိုက်တဲ့အခါမှာ300ဗတ်လေးနဲ့အသင်းဝင်ပြီးတော့ကိုလိုအပ်တဲ့ပစ္စည်းဝယ်300နဲ့3နှစ်မှ5နှစ်ရှမ်းတာနိုင်တဲ့အခွင့်အလမ်းကိုတွေ့ရှိခဲ့တယ်။အားကြောင့်မို့3 300မောင်းမဲ့ကားကိုလည်းမမောင်းတော့ဘူး။ဆက်ဆက်မောစီးပွားရေးမှာ300ဗတ်လေးနဲ့အသင်းဝင်ပြီးတော့အခုဆိုရင်2နှစ်ကျော်3နှစ်ဝင်ကျင်ကြိုးစားတာဗတ်ငွေဆိုရင်တသန်းကျော်ရပါပြီ။တေးကြတဲ့ကျွန်တော်နေ့သားလုံးမှာကားတစ်စီးဖို့ရဖို့ယူစုဖို့ဆိုချင်အခုချိန်ကြီးတော့ကားတစ်စီးဖို့ကြည့်အောင်မှမဟုတ်အားကြောင့်လဲကျွန်တော်စောင်းလို့ရေလုံးမှာတစ်နှစ်မှ350လောက်ပဲရတယ်။ရှောင်းနှစ်လောက်စုရမယ်300ရဖို့။ကျွန်တော်ဆက်ဆက်မောစီးပွားမယ်ဘယ်လောက်ပဲရင်းနှီးခဲ့လဲ။300ပလေးနဲ့ရင်းနှီးပြီးအခုဆိုနှစ်နှစ်တော့နေမှာဘယ်လောက်ရလဲ။တသန်းကျော်ဘန့်ဝေတသန်းကျော်ွားပြီ။မြန်မာငွေ3,000ကျော်ွားပြီ။တစ်နှစ်နှစ်နှစ်ဝင်းချင်းပဲနော်။တကယ်လို့အမေစေလို့ကျွန်တော်တို့စောင်းလို့ရေလုံးတွေမှာနှိစားအလုပ်တွေမှာကြံတဲ့အလုပ်တွေမှာလုပ်မယ်ဆိုရင်ဒီ3,000ကျော်ဝင်းချင်းအောင်မေစေလို့ဘယ်နှစ်နှစ်ထိလုပ်ရမလဲ။10နှစ်လား15နှစ်လားအနှစ်20လားမလို့ရဘူးလားလောက်ရတယ်အဲအကြောင်းမလို့မိတ်ဆွေတို့နဝမာကရင်အားသာဆက်ဆက်မော်ရအားသာကြ300ဗနဲ့အသိဝင်ပြီးတော့တော့ကျွန်တော်တို့ဘီလန်နာတော့ရှမ်းတာနိုင်တဲ့တထေးလောင်းနေဖြည့်ခွင့်ပေးထားတာပဲဖြစ်တယ်အားကြောင့်မို့နံပါတ်1ရှက်အရင်ဒီအရင်ကမနေပါဘူးလားလူတိုင်းလူတိုင်းလုံးလုံးမရဘူးလားယောက်ျားလေးဆိုရှင်ဘီယာတဝိုင်းသာတောင်ရှိလားမရှိဘူးနော်တကယ်တောက်တဲ့ကောင်ဆိုရင်လေမရှိဘူးနော်မရှိပါဘူးမိန်းကလေးဆိုရင်အိမ်တထဲသာရှိလားမရှိပါဘူးဟုတ်တယ်မလားကောင်းကောင်းမွန်မွန်ဝင်မယ်ဆိုရင်မရှိပါဘူးအဲ့ဒါကြောင့်မလို့အရင်နည်းနည်းလေးနဲ့300ဗတ်လေးနဲ့စတင်လိုက်တာကျွန်တော်တို့ရှမ်းတာနိုင်တဲ့အခွင့်အလမ်းတွေပေးထားတာပါတည်းအဲ့ဒါကြောင့်မို့ဆက်ဆက်မော်ကုမ္ပဏီရဲ့နဝမာကရင်ရဲ့အားသာချက်နံပါတ်1အရှာဆိုရင်အရင်နည်းအရင်မှနေပါတယ်လူတန်းသားမျိုးလုပ်လို့ရတယ်အမိုက်ကောက်တဲ့လူကစလုပ်လို့ရတယ်ဟုတ်တယ်မလားညေဘူးကွန်ကောက်ရောင်းတဲ့လူကစလုပ်လို့ရတယ်ဟုတ်တယ်မလားအားကြောင့်မလို့အရင်နည်းနည်းနဲ့ရှမ်းတာနိုင်တဲ့အခွန်လန်းဆက်ဆက်မောင်းမှာပဲရှိတယ်။ဟုတ်တယ်မလား။အဲအဲ့တော့နံပါတ်1တစ်ချက်အားတာချက်ပေါ့။နံပါတ်2တစ်ချက်နံပါတ်2တစ်ချက်ကပါလေ။အတွေ့အကြုံအများကြီးမလို့ဟာလား။ဒီစီးပွားရေးမှာဆက်ဆက်မောင်းရဲ့ network marketing စီးပွားရေးမှာမင်းတို့အတွေ့အကြုံတွေလို့လား။လို့လား။အတွေ့အကြုံရှိမှအောင်နေမယ်ဆိုမင်းတို့ကျွန်တော်တို့အောင်နေနိုင်ပါမလား။မအောင်နေနိုင်ဘူးလေဆက်ဆံမော်စီပွားရေးမှာသူငယ်တန်းမအောင်တဲ့လူလေလုံလို့ရတယ်ဟုတ်တယ်မလားအတွေ့အကြုံလုပ်ငန်းအတွေ့အကြုံတွေရှိတယ်ရလို့လားမလိုဘူးလေကျွန်တော်လုပ်ငန်းအတွေ့အကြုံတွေရှိမှလုံလို့ရမယ်ဆိုရှင်လေကျွန်တော်မအောင်နေနိုင်ဘူးဟုတ်တယ်မလားကျွန်တော်တို့ဟိုညမာနိုင်ကမှာကျွန်တော်ဘာလုပ်တွေလုပ်လဲဘာလုပ်တွေလုပ်ကြလဲစပားရိုက်တယ်ကောက်ဆိုင်တယ်ဟုတ်လားကြံခုတ်တယ်နှမ်းရိုက်တယ်ကျွန်တော်လည်းအဲ့လိုပါပဲအတွေ့အကြုံဆိုရှင်လေသမားအတွေ့အကြုံပဲရှိတယ်။နောက်စီးပွားရေးအတွေ့အကြုံရှိလား?မရှိဘူးလေ။ဒါမှဆက်ဆက်မော်ဆိုလို့ဆိုတဲ့ network marketing စီးပွားရေးအတွေ့အကြုံလို့လားမိတ်ဆွေတို့။အတွေ့အကြုံမလို့ပဲနဲ့0ဘွားနေရော hero ဘွားလုံးပေးနိုင်တဲ့ဆက်ဆက်မော်စီးပွားရေးပဲဖြစ်တယ်။ဟုတ်တယ်မလား?ဟာကျွန်တော်တို့အရင်အပြင်လောကမှာဆိုကျွန်တော်တို့မြန်မာနိုင်ငံမှာဆိုတဲ့ကျွန်တော်ကတောင်သူလေသမား။ထိုင်းနိုင်ငံ၈နှစ်ကျော်9နှစ်ရောက်လာမှလည်းစိတ်ယုံအလုပ်သမား။ကျွန်တော်မှာအတွေ့အကြုံတွေရှိလား?အတွေ့အကြုံမရှိဘူးလေဒါပေမဲ့ဆက်ဆံမော်စီပွားရအတွေ့အကြုံမလို့ပဲနဲ့တော့ဘလို့လူမျိုးမဆိုမအောင်နေနိုင်ဘူးလားအဲဒီမှာဆောင်းလောက်ရေးတွေရှိမယ်စိတ်ယုံလုံးတဲ့လူတွေရှိမယ်ဆေးအောင်ဝင်တွေရှိမယ်အင်ဂျင်နီယာတွေရှိမယ်ပညာတတ်တဲ့လူတွေရှိတယ်ပညာမတတ်လူပဲဘလို့လူမျိုးမဆိုအတွေ့အကြုံမလို့ပဲနဲ့ကျွန်တော်တို့အောင်နေနိုင်တဲ့စီပွားရေးပဲဖြစ်တယ်အခြားအခြားသောစီပွားရေးမိတ်ဆွေလေ့လာကြည့်အ ਨੇ တော့ဆယ်တန်းအောင်မှဘွယ်ရမှာဟုတ်တယ်မလားဘလို့ကောင်မော်နက်ဝမာကရင်အတွေ့အကြုံလေးရှိထားမှသာအောင်နေနိုင်မှာအဲ့မဲ့ဆက်ဆံမော်စီပွားရေးမှာအတွေ့အကြုံအများကြီးလို့လားမလို့ဘူးလေဟုတ်တယ်မလားဘာမှမဖြစ်ဘူးကျွန်တော်ဆိုရင်
ဒီမှာကြည့်ပေါ့နော်အဲဆောက်လို့ရေနော်ဘီလန်နေအိထမ်းပြီးတော့ဆက်ဆက်မော်စီပွားရောလာလေးလာတာအော်အိတ်ကြီးထမ်းပြီးတော့လာလေးလာတော့မဟုတ်ဘူးပေါ့နော်အလုတ်ပည့်ရဲ့မှာလာလေးလာတာဟုတ်တယ်မလားအော်ဘီလန်နေဆိုလို့ရှိရင်လက်မှာပေတီတူးနေတာပဲနော်တဲ့အိတ်တွေထမ်းရတယ်ဟာလက်တွေမဲ့ဆိုလို့ရှိရင်ရရတာမရှိဘူးခါကြလို့ရှိရင်ရာဘူးတွေတော့မှပေါက်တယ်နော်ဗာကြတော့ဘီလန်နေထမ်းရလေညစ်ပတ်လို့တော့မဟုတ်ဘူးတော်ကြမိတ်ဆွေတို့ကဘူးတွေမှာပေါက်တယ်ဆိုညစ်ပတ်လို့တယ်မှာညစ်ပတ်လို့တော့မဟုတ်ဒါပေမဲ့နေ့တင်လုံးနေကြဆိုကြတော့မပေါက်ဖနဲ့နေပါမလားအဲအကြောင်းလို့ဘီလန်းနေတဲ့အိတ်ကြောက်အိတ်ထန်းတဲ့လူတော်မှာအတွေ့အကြုံမလို့မနဲ့ဆက်ဆက်မော်ဆိုတဲ့နှောင်းဝမာကလေးမှာလူတိုင်းလူတိုင်း0ကနေ0ဘောရောက်ရှိနိုင်တယ်တေးကြတယ်မိတ်ဆွေတို့လည်းအခုလုံးနေတဲ့လှုပ်တွေကဘာလှုပ်တွေလဲအဲစက်ယုံတွေပါမယ်ဆောက်လို့ရေးပါမယ်အိမ်အကူတွေပါမယ်တေးကြတယ်မိတ်ဆွေတို့လည်းအတွေ့အကြုံတွေအများကြီးမရှိဘူးဒါပေမဲ့ဆက်ဆက်မော်နဲ့လက်တွဲမယ်ဆိုရင်တေးကြတယ်မိတ်ဆွေတို့တော့လူတိုင်းလူတိုင်းတော့တထေးလောင်းနေဖြစ်မယ်ဆိုတာယုံကြည်တယ်ယုံကြည်လားသိကြလားပေါ့ယုံကြည်တယ်ဆိုရင်သိကြလိမ့်မယ်ဆိုလို့ဘာကားစီးခြင်းတော့ဘာကားစီးခြင်းတော့တိဝိုင်းလာကိုစီးခြင်းတဲ့ကောင်ဘာကားလဲဟမ်အဲနော်ကိုစီးခြင်းတဲ့ကောင်ကိုကြည့်ထားတော့ကိုစောင့်ရှင်တဲ့အိမ်ကိုဖုံးထဲမှာစိတ်ထားလိုက်တော့နော်သိကြပြီကျွန်တော်လည်းကြည့်ထားပြီဟုတ်တယ်မလားနော်အဲ့ဒါကြောင့်မလို့ကျွန်တော်တို့နော်နဝမာဂရင်းစီပွားရအတွေ့အကြုံများကြီးမလို့မနဲ့လူတိုင်းလူတိုင်းကိုအောင်နေနိုင်တဲ့စီပွားပဲဖြစ်တယ်။နံပါတ်3ချက်အသက်အရွယ်ပညာရရှင်အကန့်အသတ်မထားဘူး။မိတ်ဆွေနိုင်ငံခြားကိုသွားမယ်။အသက်ဘယ်လောက်ဆိုနိုင်ငံခြားလက်မခံတော့ဘူးလဲ။60မဟုတ်ပါဘူးက။အဲကျွန်တော်တို့16နှစ်ကနေပြီးတော့35ဝန်းကျင်ပဲခေါ်ကြတယ်ဟုတ်တယ်မလား။အဲ့အချိန်ဘာလို့ခေါ်တော့သိလား။ခိုင်ကောင်းလို့ဟုတ်တယ်မလားခိုင်ကောင်းလို့လေအသက်35ကျော်ဝိုင်းဆိုရှင်သိကြတယ်ခိုင်ကောင်းတော့လားခိုင်မကောင်းတော့ဟုတ်တယ်မလားဟုတ်တယ်အဲအကြောင်းမို့အသက် session နေ့ကနေပြီးတော့35နှစ်အတွင်းဘယ်နိုင်ငံဘယ်နိုင်ငံခေါ်ပါတယ်ဟုတ်လားရုပ်ရည်တင်းတင်းရှိရမယ်ဟုတ်လားအရင်မောင်ကျွန်တော်လို့ရှိရမယ်နော်စသည်ဖြင့်မောင်မခေါ်ဘူးလားမိတ်ဆွေတို့ခေါ်တယ်ဒါပေမဲ့ဒီဆက်ဆံမော်ရဲ့ network marketing စီဝိုင်းမှာအသက်အရွယ်လို့လားကျင်ညာအရှင်ရောလို့လားကျင်ညာအရှင်မလို့အသက်အရွယ်မလို့လည်းမိတ်တို့အဖွားရဆဝင်လို့လို့ရတယ်အဖိုးရဆဝင်လို့လို့ရတယ်အသက်16နှစ်ပြည့်ပြီးသွားပြီဆိုအသက်60အထိဝင်ရောလုပ်ကင်လို့ရတယ်အသက်100ရှိလဲဝင်ရောလုပ်ကင်လို့ရတယ်အဲ့ဒါဆက်ဆက်မော်ရဲ့ network marketing ရဲ့အားသာချက်ပဲဟုတ်တယ်မလားကျွန်တော်နေသားတွေမှာဆိုပါသေးလေအသက်အရွယ်နဲ့မကြည့်ဘူးလားကြည့်တယ်ဒါပေမဲ့ဆက်ဆက်မော်ရဲ့ network marketing မှာအသက်အရွယ်ကျင်ညာအရှင်ကတ်တတ်ထားတာရှိလားမရှိပါဘူးနော်တချို့ဆိုလို့ရှိရင်ကျွန်တော်တို့မြန်မာနိုင်ငံမှာကျွန်တော်ဟိုနောက်နောက်ဝမ်းဆိုရှင် online ပေါ်မှာတွေ့တယ်အလုတ်ခေါ်တယ်ပေါ့နော်အလုတ်ကြုံကြတာတွေ့တော့ကျွန်တော်ကလည်းခက်တရင်နဲ့ကောက်ပြီးတော့ comment လေးရေးလိုက်တာကျွန်တော်အလုတ်လျှောက်ရှင်ပါတယ်ပေါ့နော်အလုတ်လျှောက်ရှင်ပါတယ်ဆိုရောရေးလိုက်တဲ့ခါမှာသူမေးတယ်ဆယ်တန်းအောင်လားတဲ့ဘွဲရလားတဲ့ကွန်ပျူတာကင်တက်လားတဲ့အင်္ဂလိပ် speaking တက်လားတဲ့သွားပြီအမှန်တည်းကျွန်တော်စာမွေးရှုံးပြီအမှန်တည်းကျွန်တော် interview ရှုံးပြီဒါပေမဲ့ဆက်ဆံမော်စီဝိုင်းမှာမေးလားစရန်အောင်လားမေးလားဘောရလားမေးလားဟမ်ဟိုအင်္ဂလိပ် speaking တက်လားမေးလားကွန်ပျူတာကင်တက်လားမေးလားဘာမှအရေးအရှင်းလည်းမရှိတင်ရအရှင်းကန့်တတ်ထားခြင်းမရှိဘူးမင်းတို့သူငယ်တန်းအောင်အောင်မအောင်လမ်းဘေးနားအမိုက်ကောက်တဲ့လူပဲတဲ့လမ်းဘေးနားမှာရေဘူးကန်ကောက်တဲ့လူပဲတဲ့ဘလို့လူမျိုးမဆို300ဘက်နဲ့စမပြေဝင်ရောက်လောက်ကင်လို့ရတယ်အဲ့ဒါဆက်ဆက်မော်ရဲ့ network marketing company ကအားသာချက်ပဲကျွန်တော်အခြားခြားသော company ကိုသွားပြီးတော့လေ့လာကြည့်တယ်အတွေ့အကြုံရှိမှရတာအတွေ့အကြုံမရှိမှအောင်နေနိုင်ဟုတ်တယ်မလားဒါပေမဲ့ဆက်ဆံမော်ကုမ္ပဏီကအတွေ့အကြုံရှိတရားလို့လားအတွေ့အကြုံရှိတရားမလို့မလဲအသက်အရွယ်မရွေးမိသေလို့အသက်60လည်းဝင်ရောက်လောက်ကင်လို့ရတယ်အသက်100လည်းဝင်ရောက်လောက်ကင်လို့ရဘာဖြစ်လဲပညာရေးရှင်ကန့်တတ်ထားတာမရှိဆုံးနာကျွန်တော်ပြောသလိုပေါ့ဘာတွေတက်လဲဆိုတော့ဘာမှမတက်ဘူးကျွန်တော်မေးကြည့်လားသာဘယ်လောက်လဲဆိုတော့2သိန်းနဲ့ကျွန်တော်ဆက်ဆံမော်စီးပွားရေးမှာရာထူးရှင်နေပြောမယ်ဆိုရှင်တော့ဗလဲလမ်းဘေးနားမှာတော့တခါဆိုင်သာလောက်ပဲရှိတယ်လို့တော့လမ်းဘေးနားမှာပါသေးလဲထမင်းတွေပါလေစားတာလောက်ပဲရှိတယ်နှစ်သိန်းဆိုတာလေဟုတ်တယ်မလားအဲ့ဘန်ငွေတော့2000 3000မကုန်ဘူးလားတော့ကုန်တယ်ဒါပေမဲ့ကျွန်တော်တို့ဘေးထားဘယ်လောက်လဲနှစ်သိန်းနဲ့ပညာရေးရှင်းနေကန့်တတ်ထားမှမရှိဘူးလားရှိတယ်ကျွန်တော်ဆိုရှင်မြန်မာနိုင်ငံပြန်သွားပြီဆိုရှင်လူခေါ်သားလေးတွေတွေ့ပြီဆိုရှင်သွားပြီးတော့ဖက်ကြည့်တယ်အနည်းဆုံး100တန်းအောင်မှကျွန်တော်မှ100တန်းမအောင်ဘူးလာသာမေးကြီးရောတသိန်းခွဲနှစ်သိန်းအစင်သေးလားအစင်မသေးဘူးလေဟုတ်တယ်မလား
အဲ့ဒါကြောင့်မလို့ကျွန်တော်တို့စစ်သက်မောစီပွားရေးမှာတကယ်လို့သာပညာအရင်ရှင်းနေကန့်တတ်ထားတယ်ဆိုရင်အဆင်ပြေလားအဲဒါဆိုရင်မိတ်ဆွေတို့ရဲ့အသင်းဖွဲ့ထဲမှာမိတ်ဆွေတို့ရဲ့နှုတ်ဝတ်ထဲမှာတချို့ဆိုရင်စိတ်ထဲကြနေတဲ့လူတွေမပါဘူးလားအာငါတော့အကြောင်းမနေခဲ့ရလို့ဟုတ်တယ်မလားငါတော့ပညာရှင်းမရှိလို့ဆိုပြီးတော့စိတ်ထဲကြနေတဲ့လူတွေမရှိဘူးလားဒီအားသာချက်ကိုရှိပြီးသိပြီးွားပြီဆိုရင်မိတ်ဆွေသွားပြောလို့မရဘူးလားအဲသွားပြောလို့ရအောင်အဲဒါကြောင့်မလို့အသက်ရွယ်ပညာရှင်ကန့်တတ်မထားဘဲနဲ့လူတိုင်းလူတိုင်းသူငယ်တမ်းမအောင်တဲ့လူအစားဟီးရိုးဘောရောက်ရှိနိုင်တဲ့ဆက်ဆက်မောရဲ့ network marketing ကုမ္ပဏီပဲဖြစ်တယ်။ကြိုက်လားမေးသူတို့အေးအားသိရင်သိကြပြီ။နော်အဲ့ဒါတော့နံပါတ်3အားသာချက်ပဲဖြစ်တယ်။နံပါတ်4အားသာချက်ဆိုင်ကနေရာဝန်တန်းလိုအပ်လား။နော်သိကြတဲ့ဆက်ဆက်မောဆိုတဲ့ network marketing ကုမ္ပဏီကဆိုင်ကနေရာဝန်တန်းတွေလိုအပ်လားမလိုအပ်ဘူး။ဟုတ်လား။အခုဆိုရင်ကျွန်တော်တို့ဒီယုံယုံကန်းကပေးရလားမပေးရဘူးလေဟုတ်တယ်မလားမပေးရဘဲနဲ့ဗာတိလေကျွန်တော်တို့ဆိုင်ကန်းနေနေရာတွေဝန်ထမ်းတွေငှားเสียရမလို့ပဲကျွန်တော်တို့နိုင်ငံတကာကုမ္ပဏီကကျွန်တော်တို့ကုမ္ပဏီပဲလေဟုတ်တယ်မလားနိုင်ငံရှင်းနိုင်ငံကုမ္ပဏီကဘယ်သူကုမ္ပဏီလဲမိမိကုမ္ပဏီဟုတ်တယ်မလားယုံခွဲရဘယ်သူယုံခွဲလဲမိမိယုံခွဲအဲဆိုင်ကန်းနေနေရာတွေဝန်ထမ်းတွေကားတွေမိတ်ဆွေတို့ထုတ်ပေးเสียရလို့လားထုတ်ပေးเสียရမလို့ပဲကျွန်တော်တို့300ဘတ်လေးနဲ့အသင်းဝင်လိုက်တဲ့လူတိုင်းလူတိုင်းစီးပွားရေးဝင်လို့မရဘူးလားလူတိုင်းလူတိုင်းသိနေရာနဲ့ရှိနေဝင်ဝေရနိုင်တဲ့အခွင့်အမ်းမဟုတ်လားဟုတ်တယ်ကျွန်တော်အပြင်မှာသုံးနာမိတ်ဆွေတို့ပြောပါတယ်အဖြစ်တယ်လေစားတောက်ဆိုင်ဖွင့်မယ်ဆိုင်ငံမလို့ဘူးလားနေရာမလို့ဘူးလားဝင်တန်းမလို့ဘူးလားအရင်နေ့ဘယ်လောက်ရင်းနေရမလဲအဲ3300 3500ရင်ဘယ်လောက်ညက်တော့ဘယ်လောက်ညက်မို့တလောက်ဟမ်လောက်အောင်ခမ်းမန်းကြီးဘယ်လောက်ညက်မို့တီးတာတီးလိုက်ခမန်းကြီးပေါ့ဘလောက်လောက်ညက်မလို့ထင်တော့အဲ1000 2000 3000 4000ပေါ့ဟုတ်တယ်မလား3 3000 500ရင်မှာ1000 2000ဆိုကိုယ်တိုင်ဆိုင်ငံငားရမယ်နေရာငားရမယ်ဝန်ထမ်းနေမငားရဘူးလားငားရတယ်ပတ်စံညာအိတ်ကုန်မှတေးသေးလောက်ပဲညက်တယ်ဆက်ဆက်မော်စီပွားရ300ပတ်လေးနဲ့အသိဝင်ပြီးတော့ဒီဥစ္စာတွေလိုလားမလိုဘဲနဲ့အကြီးရတာလေဟုတ်လားအကြီးရတာမဟုတ်ဘူးလားအဲ့ဒါဆက်ဆက်မော်စီပွားရဲ့အားသာချက်ပဲ။နော်။အားကြောင့်မို့ကျွန်တော်တို့အပြင်လောကမှာကျွန်တော်လည်းဟာရင်တော့ဟိုလှုပ်လှုပ်မဲ့ဒီလှုပ်လှုပ်မဲ့ဒီလှုပ်လှုပ်မဲ့ဟိုလှုပ်လှုပ်မဲ့တွက်ကြည့်လိုက်တော့တွက်ကြည့်လိုက်တော့ဗာတိဟောလဲ။ဘာမှလည်းမလှုပ်ဖြစ်သလိုအရင်ကြီးလည်းမရှိဘူး။အဲ့မဲ့ဆက်ဆက်မော်ကုန်ပြီးတော့300ဗလိန်နဲ့အသိဝင်ပြီးတော့ဒီလိုဒီလိုဒီလိုအရာတွေမလိုအပ်ဖက်နဲ့တလောက်တသိန်းပဲရမှာတန်လား။တန်လား။မတန်ဘူးဆိုရင်တော့နေသားလုံးလုံးလို့ပြောမလို့။တန်လား။တန်လေအခုကတသိန်းဘက်ပဲရှိသေးတယ်သိကြတယ်2025မှာကျတော့9သိန်းဘက်ပဲအဲ300ဘက်လေးနဲ့ယင်းနီးခဲ့တာနော်ဆိုင်ကန်းနေလို့လားနေရာလည်းမလို့ဝင်တန်းနေလည်းမလို့ပဲနဲ့ဘာမှမလို့ပဲနဲ့300ဘက်လေးနဲ့အယင်းနီးသေးသေးလေးနဲ့နော်300နဲ့ရှိရတာဆက်ဆက်မော်ရဲ့ network marketing စီးပွားရေးပဲရှိတယ်ဟုတ်တော့မလားသိကြတယ်မိတ်ဆွေတွေ300ဘက်နဲ့အသိဝင်ထားတဲ့လူတွေရှိတယ်မလားမဝင်ရသေးတဲ့လူဆိုအ мян သုံးဝင်နော်ဝင်ပြီးသားလူတွေဆိုအ мян သုံးကြိုးသားကျွန်တော်ဘာမှမလို့အပ်ဖက်နဲ့ရင်နီမြောက်နံမှုတွေမလိုအပ်ဖက်နဲ့ဗာတိလေရှမ်းတာနိုင်တဲ့အခွန်လမ်းမိတ်ဆွေအပြင်လောကမှာတသိတွေဆက်ယုံဆက်ယုံဥပမာပေါ်ကျွန်တော်ဝင်ငွေတသိန်းဘက်တသိန်းဘက်ဆိုညီမဝင်သေးဆိုဘယ်လောက်တော့အာသိန်း80ဝင်ကျင်ထားနော်သိန်း80သိန်း80အပြင်လောကမှာသိန်း80သိန်း80ရဖို့ရအရင်နီးဘယ်လောက်ယင်နီးရမလဲနော်ဘယ်လောက်ယင်နီးရမလဲအဲသိန်း1000သိန်း1000လောက်ယင်နီးမှာတလောက်ကိုသိန်း80သိန်း80အနည်းရမယ်ဆက်ဆက်မော်စီမံဘယ်လောက်ယင်းနေရ300ပဲလေဟုတ်တယ်မလားအားကြောင့်မို့ဆက်ဆက်မော်စီပွားရလုတ်တဲ့လူကဘာလဲဘလို့လူတွေလုတ်တာဟမ်အိုးနောက်ကတော့လူတိုင်းပါလေဘောင်းပါပြီဆိုရင်အိုးနောက်ပါဟုတ်တယ်မလားဘလို့လူမျိုးလုတ်တာအောင်သိလားအာနော်အပွေးခေါ်အတိညာရှိတဲ့လူတွေလုတ်တာအားကြောင့်မို့မိတ်ဆွေတို့ပြောတာကျွန်တော်ကိုကိုကိုဂုံလိုက်အကောင်းသေးလားဟုတ်တယ်မလား300ဘက်လေးနဲ့3တန်းမကရနိုင်တဲ့အခွန်လောင်းကိုကျွန်တော်ရရှိရလေဘာလို့လဲဘာမှမလို့ပဲဘူးရှမ်းတာပါအေးဆေးပဲဟုတ်တယ်မလားမိတ်ဆွေတို့ဆိုင်ကန်းတွေငှားထားတဲ့ဝန်တန်းတွေဆိုရှင်ခေါင်းမချုပ်ရဘူးလားအခုမိတ်ဆွေတို့စက်ယုံပိုင်ရှင်တထေးတွေလေလူအများနဲ့အယောက်1000ယောက်2000နဲ့လှုပ်လို့ရစိတ်မချုပ်ရဘူးလားစိတ်ချုပ်ရတယ်ဟိုတယောက်ကခဏနေကြလို့ရှင်ဟာလာရန်နေဖြစ်လို့လူသက်မှုတွေဖြစ်လို့ဟာလာချုပ်နေရောပဲဒါပေမဲ့ကျွန်တော်ဘာလို့လဲဘာမှမလို့ပဲဘူးဖုန်းလေးတစ်လုံးပဲရှိအောင်လေရကွာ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 ဆိုတော့ねออโต้ဝင်ပြီးသားပဲဟုတ်တယ်မလား
အဲအဲအကြောင်းမလို့ဆက်ဆက်မော် network marketing company ဆိုင်ကန်နေရဝန်တန်းနေမလို့အဖက်နဲ့လူတိုင်းလူတိုင်းအောင်နေနိုင်တဲ့အခွင့်အလမ်းပဲဖြစ်တယ်ဟမ်ပြီးသလိုရှင်ဗာသိလဲတယ်နံပါတ်5ချက်နော်ကိုပိုင်ရှိန်တွေကိုပိုင်ဆိုင်နေတဲ့မိတ်ဆွေတို့မေးချင်မယ်ဝမ်ဟုံတွေကနေသားလုံးနေတဲ့လူတွေကိုပိုင်ရှိန်ပိုင်ဆိုင်လားနေသားလုံးလုံးနေတဲ့လူတွေကိုပိုင်ရှိန်ပိုင်ဆိုင်လားဆက်ဆက်မော်စီပွားရေးမှာຢາດູດີວິນວີຍາໄວ້ໂຕໂກບາຍອ່ໄຊມາປາຍສາຍຫຼາປາຍສາຍແດ່ໂກບາຍອ່ໄຊປາຍສາຍແດ່ລູຍາບໍ່ລູລູນິໂຍຢູ່ຕິຫຼາຕິຫຼາເນາະອັນນະວ່າມາກະແດ່ໂກບາຍຊີບາຍເລົ່າແດ່ລູອັນລູລູນິໂຍຈາບໍ່ລູເລເວນອັດທະເລົ່າເລົ່າແດ່ລູມາດາເນາະເລເວນອັດທະເລົ່າເລົ່າແດ່ລູໂກບາຍອ່ໄຊມາປາຍສາຍແດ່ລູຫາເລເວນອ້າອົເລົ່າເລົ່າແດ່ລູບາຈ້ອງແດ່ຕືລູຄົນອ້າດີອ່ໄຊນີ້ຕົງບີ້ມາຕະທີ້ໂອຍອງຊາຍມາຕືລູວິນວີຍາດາຫມໍຫຼາလေဘင်းအထက်လှုပ်လှုပ်လဲကျွန်တော်တို့ဥပမာပေါ့ကျွန်တော်တို့လို့ပေါ့အဲဟုတ်တယ်လေစသမောင်စီပါရောတွေ့တယ်တွေ့လို့ဘာဖြစ်လဲ300ဘက်ရင်းပြီးတော့တန်းကြွက်တသိသိမှအခွင့်လောင်းတွေ့တယ်တွေ့တဲ့အခါမှာဝင်ရောက်လောက်ကအဲလေဘင်းအထက်လှုပ်လှုပ်တာလေဟုတ်လားမလားကျွန်တော်သူများရေလို့နေသားလို့လှုပ်ဆရာလို့လားစသမောင်မတွေ့ခင်တော့လှုပ်ရတယ်ဒါပေမဲ့စသမောင်စီပါရီတွေ့တဲ့အခါမှာကျွန်တော်လှုပ်ရလားမလှုပ်ရအဲ့ဒါကြောင့်မို့စသမောင်စီပါရီလှုပ်တဲ့လူကလေဘင်းအထက်လှုပ်လှုပ်တဲ့တော်ကြဆက်ဆက်မော်စီဝိုင်းမလုံးတဲ့လူကြတော့အောက်တဲ့လုံးတဲ့လူကိုထင်အောင်မယ်ဒါပေမဲ့အခြားခြားသောအလုပ်တွေလည်းရှိတယ်ဟုတ်တယ်မလားဟုတ်တယ်ကျွန်တော်နေသားလုံးလုံးမယ်အောင်နေနိုင်လားရှမ်းတာနိုင်လားအချိန်ကြီးပိုင်ဆိုင်လားမပိုင်ဆိုင်မိတ်ဆွေတို့နေသားလုံးမယ်စဉ်းစားကြည့်ကျွန်တော်တို့ဗာသိလဲအမိုးလင်းကျွန်တော်ဆိုရင်စောက်လို့ရေလုံးတော့လေမနေ့9နာရီဆိုတဲ့အိပ်ရထားရပြီနောက်9နာရီအိပ်ရထားတယ်ရေမိုးရှို့တယ်ထမင်းချိုင်းတွေပါထုတ်တယ်သွားပြီမနေ့ခင်း10နာရီဆိုတဲ့ကျွန်တော်အလုပ်ဝင်ရပြီအလုံးဝင်ပြီးွားပြီးဆိုကျွန်တော်ရဲ့အချိန်ကျွန်တော်ရဲ့ခွန်အားဘယ်သူပိုင်လဲကိုမပိုင်ဘူးတထေးတွေပိုင်တာဟုတ်တယ်မလားအားကြောင့်မို့ကျွန်တော်စဉ်းစားကြည့်အေးလူရယ်လို့ဖြစ်လာတာသူညာခိုင်းဖို့မွေဖွားလာတယ်ဗျတန်လားမတန်ဘူးဆိုဘာလို့လောမှာအေးနောက်ဝမာကတင်စီပွားရေးမှလုပ်မယ်ဆိုရင်ဆက်ဆက်မို့နောက်ဝမာကတင်စီပွားရေးလုပ်မယ်ဆိုရင်ကိုပိုင်အချိန်နေမပိုင်ဆိုင်နိုင်ဘူးလားပိုင်ဆိုင်နိုင်တဲ့အခုဆိုရင်ကျွန်တော်အထက်ကခေါင်းဆောင်နေမဆူလိုက်ဝင်လို့မပိုင်ဆိုင်ဘူးလားသားသမီးတွေကိုချိန်မပေးနိုင်ဘူးလားသူတို့မိသားစုတွေကိုချိန်မပေးနိုင်ဘူးလားကြိုက်တဲ့နေရာသွားလို့မရဘူးလားကြိုက်တာဝယ်စားလို့မရဘူးလားကြိုက်တဲ့အချိန်အိတ်လို့မရဘူးလားကြိုက်တဲ့အချိန်ထားလို့မရဘူးလားသိတယ်အားကြောင့်မျက်ခုံးတွေမို့နေရဟာလားအာထွေနီးရ12နာရီလောက်မှဟာလားထွေနီးရ12နာရီလောက်မှဆိုရော17နာရီလောက်မှထားလဲရတယ်ဆိုရောဟာလားအားကြောင့်မိတ်ဆွေတို့မျက်ခုံးတွေမို့နေကျွန်တော်ကြည့်နေဟာသူကြည့်လိုက်ကိုကြည့်လိုက်လုံးမနေနော်မိတ်ဆွေတို့ပြောတာမဟုတ်ပါဘူးလို့နော်အချိန်နေမပိုင်ဆိုင်ဘူးလားအရင်တော့9နာရီထားခဲ့တဲ့ကျွန်တော်ကဟုတ်9နာရီထားတယ်မလို့တော့ဟုတ်တယ်မလားအဲအားကြောင့်ဘာကြောင့်လဲကိုပိုင်အချိန်နေပိုင်ဆိုင်ခဲ့လို့ပဲဖြစ်တယ်အားကြောင့်မို့ကိုပိုင်အချိန်ပိုင်ဆိုင်ခြင်းနဲ့ဆိုဘာလုပ်တယ်လောက်ရမလဲဆက်ဆက်မောရဲ့ network marketing စီးပွားရေးလောက်ရမှာမဟုတ်လားဟုတ်တယ်ကျွန်တော်တို့နေသားအလုပ်လုပ်ရှင်လားနေသားအလုပ်မလုပ်ရှင်ဆိုဆက်ဆက်မောစီးပွားရေးမှာသာဂျိုးသားမိတ်ဆွေတို့24နာရီရောကိုပိုင်အချိန်နေပိုင်ဆိုင်နိုင်မှာပဲဖြစ်ပါတယ်။တော့အဲ့ဒါတော့နံပါတ်5ချက်။ဟမ်နံပါတ်6ချက်လာပြီ။နံပါတ်6ချက်ကနော်ဝင်ဝေအကန့်အသတ်မရှိဖန်သီးနိုင်ခြင်း။ဟုတ်လား။ဆက်ဆက်မော်စီပွားရေးမှာဝင်ဝေတွေအကန့်အသတ်မရှိမဖန်သီးနိုင်ဘူးလား။နေသားအလုံးမှာတလားကိုဘယ်လောက်ရလဲ။12,000ခွဲ။အကန့်အသတ်မချက်ရှာလို့ရလား။မရဘူးလေ။ဟုတ်တယ်မလား။ရလား။မရအောင်ဆက်ဆက်မောဆိုတဲ့စီပွားရေးမှာဆက်ဆက်မောရဲ့နှောင်းဝမာကတဲ့စီပွားမှာဝင်းဝေးလေးအကန့်တမချက်ချလို့မရဘူးလားမိတ်ဆွေဒီလားမှာ1000ရပဲနောက်လားမှာ3000ရအောင်မချနိုင်ဘူးလားနောက်လားမှာ3000ရအောင်မချနိုင်ဘူးလားနောက်လားမှာ3000ရအောင်မချနိုင်ဘူးလားနောက်လားမှာ5000ရအောင်မချနိုင်ဘူးလားအဲ့ဒါဆက်ဆက်မောနှောင်းဝမာကတဲ့စီပွားရဲ့အားသာချက်ပဲဖုံးလေးနှိမ့်လိုက်တာနဲ့ဖုံးလေးနှိမ့်လိုက်တာနဲ့ဗာလေးထွက်လာပတ်စံနေထွက်လာတယ်ဟုတ်လားအရင်တော့ပေါက်တူးပေါင်းမှဘီလေးနေရီထမ်းမှပတ်ဆံရတာအခုဖုံးလေးနှိတ်လေုံတော့ပတ်ဆံပလူကိုတန်းနေရပဲဟုတ်တော့မလားအားကြောင့်မို့သေးကြတယ်မိတ်ဆွေတို့မကြတော့မိတ်ဆွေတို့ရှမ်းသာတော့မှာဘုဘယုံကြည်လားပေါ့ယုံကြည်တယ်ဆိုရင်သေးကြတယ်မိတ်ဆွေတို့အကန့်တမရှိမိတ်ဆွေတို့ဝင်ငွေတွေကိုဖန်သီးပေးနိုင်မယ်ဝင်ငွေတွေကိုအကန့်တမရှိရှာနိုင်မှာပဲဖြစ်တယ်ဟုတ်တယ်မလားအားကြောင့်မို့ကျွန်တော်ဖုံးလေးသုံးရင်းနဲ့ဝင်ငွေတွေရှာနိုင်တာလေဆက်ဆက်မောရဲ့ network marketing လည်းရှိတယ်ဟုတ်တယ်မလားကျွန်တော်ဆုံးတာနေရာတွေထိုင်ခင်းတွေဝန်တန်းတွေဘာမှမလိုအပ်ဘူးအရင်ကလည်း300ဘတ်လေးပဲလူတိုင်းလူတိုင်းမလုံးနိုင်ဘူးလားအ
အဲ့ကြောင့်ဆက်ဆံမော်ရဲ့နဝမံကလေးအာတကျဒီအရှက်တေကိုသာမိတ်ဆွေတို့ရဲ့ဒေါင်းလိုင်းတွေဆိုင်းလိုင်းတွေမိတ်ဆွေတို့ရဲ့လူသစ်တွေကိုသာနားလဲသဘောပေါက်အောင်ကြောပြနိုင်မယ်ဆိုသူတို့မလုပ်ဘူးလားလုပ်တယ်လူတိုင်းလူတိုင်းဟာတေးသေးလေးယဉ်ပြီးတော့အန္တရာယ်လိုချင်တဲ့လူတွေအန္တရာယ်ယဉ်ပြီးတော့တေးသေးလေးလိုချင်တာလားတေးသေးလေးယဉ်နေပြီးတော့အန္တရာယ်လိုချင်တာလားဟာလားနည်းနည်းလေးယဉ်နေပြီးတော့အန္တရာယ်လိုချင်တာပဲဖြစ်တယ်အဲ့ကြောင့်မို့ကျွန်တော်တို့ဆက်ဆံမော်စီပွားရေးမှာဆိုရှင်ပါတယ်လေနေနေလေးရင်းနှီးပြီးတော့ကျွန်တော်တို့ဝင်ငွေတွေအကန့်အသတ်မရှိဖန်သီးနိုင်တယ်ဟုတ်တယ်မလားစောင်းနှားကျွန်တော်ပြောသလိုပေါ့ကျွန်တော်အခုဆိုရင်တစ်လသသိန်းပဲပဲရင်း2025ကျွန်တော်တစ်လ5သိန်းပဲရအောင်ကြိုးစားမှာဒါကြပြီ2026 29ဆိုရင်9သိန်း8သိန်းအေးလာပြီ now at that ကြလေသသန်း2သန်းလာတော့မယ်စဉ်းစားကြည့်ပေါ့ကျွန်တော်လို့တင်ရရင်ရှင်းလည်းမရှိဘူးအတွေ့အကြုံလည်းမရှိဘူးရင်းနှီးမြောက်နှံမှုလည်းမရှိဘူးဒါပေမဲ့ဆက်ဆက်ပေါ်ရဲ့အားတာချက်တွေကြောင့်ပါသေးလေဒီလိုဝင်ငွေတွေဖန်သေးနိုင်တာဟုတ်တယ်မလားကျွန်တော်အပြင်လောကမှာဒီလိုပတ်စံရဖို့ဆိုအိမ်မက်တော်မမန်းနဲ့စိတ်ကူးတော့မရင်နဲ့ကံကောင်းထောင်းမလို့ထီထိုးရင်တော့ပေါ့ရင်တော့ရရင်ရမော့ဒါပေမဲ့မထိုးပါနဲ့သက်သက်ပေါ်တာလို့ဒါကြောင့်လဲဆိုရင်ကျွန်တော်တို့အာကျွန်တော်တို့အဖအကြီးဆိုလို့ရှင်နှလုံးတီးတွေအာရှဲတွေထီတွေတားနေထိုးလဲကျွန်တော်လည်းပတ်စံနေပေးတာပေါ့အဖကိုပေးတယ်ပေးတယ်အဘလည်းငါဒီအမှတ်ထားမှတ်တာပေါ့ရင်ပြေးမှာပေါ့ရင်ပြေးမှာအဘသာတည်သွားတယ်ထီမှာပေါ့လိုက်ဟုတ်လားမင်းတို့လည်းအာမင်းတို့အာထီပေါ့ရင်တော့ဒီလိုဝင်ငွေရမှာပဲရလဲဘတ်လျှောက်တန်းလားဟုတ်လားမဟုတ်လားရမယ်ဆက်ဆက်မောစီပွားရေးမှာ4-5လျှောက်လာတော့ဆိုဘတ်လျှောက်တန်းမရဘူးလားကျွန်တော်တို့မဆူလိုက်ဝင်ကိုမင်းကျော်ကိုစမ်းမင်းလို့ဆိုရင်4-5လျှောက်လာနဲ့ဒီဘတ်လျှောက်တန်းမရဘူးလားရတယ်မင်းတို့ဟုတ်တယ်မလားထီကိုလာစင်ပေါ့နေတယ်လို့ပဲအာဆက်ဆက်မောစီပွားရေးပဲအရမ်းလားအားကြောင့်မို့အပြင်လောကမှာကြံတဲ့အရာတွေမလုံးနဲ့ဆက်ဆက်မော်စီပွားရေးဥသာဇောက်ရှပြီးတော့ယုံယုံကြည်နေလို့မိတ်ဆွေတို့ဝင်ငွေတွေပါဖြစ်လေအကန့်တမရှိဖန်သီးနိုင်မှာပဲဖြစ်တယ်အဲ့ဒါတော့ဆက်ဆက်မော်ရဲ့နဝမာကလေးကုမ္ပဏီရဲ့အားတကြံနံပါတ်6ချက်ပဲဖြစ်တယ်နံပါတ်9ချက်ကပါလေကိုပိုင်အေးရှင်ထုတ်သုံးခွင့်ရှိခြင်းမိတ်ဆွေတို့နေ့သားလုံးလုံးတဲ့လူတွေမှာလူတိုင်းလူတိုင်းမှာကိုပိုင်အေးရှင်နေရှိကြတယ်မရှိဘူးလားအစွမ်းစားတွေရှိတယ်အရေရှင်တွေရှိတယ်ဒါမှမိတ်ဆွေတို့အစွမ်းစားတွေမိတ်ဆွေတို့ရဲ့အရေရှင်တွေကဘယ်နာမှအသုံးပြုနေလဲနေသားလုံးတစ်ထည့်လုံးမှအသုံးပြုနေမဟုတ်လားအဲကြတော့မိတ်ဆွေတို့ရဲ့အရေရှင်မိတ်ဆွေတို့ရဲ့အစွမ်းစားတွေကဘယ်သူအတွက်ဖြစ်သွားလဲတစ်ထည့်အတွက်ဖြစ်သွားလဲအမှန်ကိုအရေရှင်ရှိလို့ရှိမှန်းသိလားမသိဘူးကျွန်တော်လည်းမသိဘူးအရင်တော့ကျွန်တော်အလုံးလုံးတောင်းဆိုရင်330နေသားသမားဆိုတော့နေသားအရေရှင်လောက်ပဲရှိရလို့ထင်တယ်လေဒါမှကျွန်တော်မှအရေရှင်ရှိလဲကျွန်တော်ထုတ်သုံးပိုင်권ရှိလားထုတ်သုံးပိုင်권လည်းမရှိသလိုဟုတ်လားထုတ်သုံးလို့လည်းမရဘာကြောင့်လဲဘာကြောင့်လဲကိုယ်အလုံးမဟုတ်ပဲနဲ့တတိယအလုံးလုံးနေရဖြစ်လို့ဒါပေမဲ့ဆက်ဆက်မောရဲ့ network marketing စီးပွားရေးမှာဆိုရင်ကိုယ်ပိုင်အရေးရှင်ထုတ်သုံးဝင်မရှိဘူးလားကြိုက်တဲ့လောက်ထုတ်သုံးထုတ်သုံးတဲ့လောက်ဝင်ငွေရမယ်မိတ်ဆွေဘယ်လောက်ထိထုတ်သုံးနိုင်လဲပေါ့ထုတ်သုံးနိုင်တဲ့လောက်မိတ်ဆွေဝင်ငွေရမယ်တသိန်းထုတ်သုံးနိုင်လားတသိန်းရမယ်နှစ်သိန်းထုတ်သုံးနိုင်နှစ်သိန်းရမှာ3သိန်းထုတ်သုံးနိုင်ရင်3သိန်းရမှာဟုတ်လားကိုပိုင်အရေးရှင်ထုတ်သုံးနိုင်တယ်လို့ကိုစူးစမ်းနိုင်တယ်လို့ဝင်ကိုရမှာဒါပေမဲ့နေ့သားလုံးကမိတ်ဆွေကြိုက်တယ်လို့ထုတ်သုံးစပင်မွေးတာထီွားမှာဟုတ်လားစပင်မွေးတာထီွားမှာအသက်တွေသာကြီးွားမှာဘာဖြစ်တော့ဘာမှမဖြစ်ဘူးဘာမှမဖြစ်ဘူးဆိုဘာမှမဖြစ်ဘူးပေါ့ဟုတ်တော့မလားနော်အားကြောင့်မို့ကျွန်တော်တို့နော်ဒီ network marketing ဆက်ဆက်မောရဲ့ network marketing မှာကိုပိုင်အရေးရှင်တွေထုတ်သုံးပိုင်ခွင့်ရှိတယ်အားကြောင့်မို့ကျွန်တော်ပြောသလိုပေါ့လူတိုင်းမှာအရေးရှင်တွေရှိတယ်အစွမ်းစားတွေရှိတယ်ဟုတ်လားမအဲ့အရေးရှင်အဲ့အစွမ်းစားတွေကနေ့သားလုံးမှာထုတ်ပြလို့ရလားဆက်ဆက်မောဆိုတဲ့စီးပွားရေးမှာထုတ်သုံးမယ်ဆိုရင်မိတ်ဆွေတို့ဝင်ငွေတွေအကန့်အသတ်မရှိမရနိုင်ဘူးလားအကန့်အသတ်မရှိရမယ်အဲ့ဒါကြောင့်မလို့ကိုယ်ပိုင်အရေးရှင်တွေထုတ်သုံးပိုင်ခွင့်ရှိတယ်တဲ့နော်နံပါတ်9ရှက်ရန်မကောင်းမွန်တဲ့ရှက်နံပါတ်8ရှက်လာပြီနော်ဗာလဲနော်အရေးသေးကောင်းတဲ့ပစ္စည်းများစွာရှိခြင်းနော်အဲ့ဒါဆက်ဆက်မော်ကုမ္ပဏီနဝမာကရင်အားတာချက်ဆက်ဆက်မော်ကုမ္ပဏီရဲ့အားတာချက်ထုတ်ကုန်ပစ္စည်းဟုတ်တယ်မလားမင်းတို့ဘာနဲ့ဈေးကွက်ထိုးပေါက်ရလဲပစ္စည်းတွေနဲ့ဈေးကွက်မထိုးပေါက်ရဘူးလားဟုတ်တယ်မလားပစ္စည်းတွေမကောင်းဘူးဆိုရင်မင်းတို့စီးပွားရေးလုပ်တဲ့လူတွေကျွန်တော်တို့မိတ်ဆွေတို့အဆင်ပြေပါမလားအဆင်မပြေဘူးဟုတ်လားအဆင်ပြေပါမလားအဆင်မပြေဘူးဒါပေမဲ့ဆက်ဆက်မော်ရဲ့နဝမာကရင်ကုမ္ပဏီရဲ့ထုတ်ကုန်ပစ္စည်းရဲ့အရေးသွေးရဆိုရင်ကောင်းလားမကောင်းလားမိတ်ဆွေတို့ကောင်းလားမကောင်းလားမသိဘူးကျွန်တော် USA ကိုပို့တာဘတ်တသိန်းဘတ်နှစ်သိန်းနဲ့နေတယ်။အဲဒါကြောင့်ဆွီဒင်ကိုပို့တာလည်းဘတ်တသိန်းဘတ်နှစ်သိန်းပို့လောက်ပို့တယ်။နောက်ကျွန်တော်ရဲ့အသိန်းဖွဲ့ဆိုရင်
် USA အမေရိကန်မှာရှိတယ်ဆွီဒင်မှာရှိတယ်ဂျာမနီမှာရှိတယ်အဲ့လိုနိုင်ငံကြီးတွေတောင်မှကျွန်တော်တို့ဘာဖြစ်လဲပစ္စည်းရည်သွေးတွေကောင်းတော့မထိုးပေါက်နိုင်ဘူးလားအားကြောင့်မို့ကျွန်တော်ဆက်ဆက်မော်ရဲ့နဝမာကနဲ့ကုမ္ပဏီရဲ့အားတကြားဟာလဲပစ္စည်းအရည်သွေးကောင်းနေမရှိဘူးလားရှိတယ်ဒီပစ္စည်းတွေကိုဘယ်သူတွေထုတ်လုပ်ထားတာလဲအကုမ္ပဏီပိုင်ရှင်ဒေါက်တာအင်းနော်ဒေါက်တာစရီကိရက်ရှောင်းနန်ထုတ်လုပ်ထားတာဟုတ်တယ်မလားတကယ်ပါတကူစေအောင်ဝင်းကိုတိုင်ထုတ်လုပ်ထားတာဘယ်လိုရှိရင်နိုင်ငံတကာအတိမတ်တူလက်မှတ်သိတွေမရရှိတာဟုတ်လားစာသုံးသူအတိမတ်လက်မှတ်သူတွေဟုတ်လားမရရှိတာဟုတ်လားနိုင်ငံတကာရဲ့အတိမတ်တူလက်မှတ်သိတွေရရှိတာဟုတ်လားရရှိတာအဲ့ဒါကြောင့်မို့အရွေသွေးကောင်းတဲ့ပစ္စည်းများစွာရှိခြင်းအဲ့ဒါကြောင့်မို့ကျွန်တော်တို့ဟုတ်လားဒီပစ္စည်းအရည်သွေးတွေကောင်းလို့နိုင်ငံတကာကိုရှက်မထွက်နိုင်ဘူးလားရုံးခွဲများစွာရှက်သိခြင်းအကြောင်းရင်းဘာကြောင့်လဲပစ္စည်းတွေကောင်းလို့ဟုတ်လားနိုင်ငံတကာကိုထိုးထွင်းနိုင်တဲ့အခွင့်အာဏာကြောင်းလဲထုံးကုန်ပစ္စည်းတွေကောင်းလို့ဟုတ်တယ်မလားအားကြောင့်မို့ဒီဆက်ဆက်မော်ရဲ့နဝမာကနေကုန်ပြရဆိုရင်ပစ္စည်းအရည်သွေးကောင်းများစွာရှိခြင်းကြောင့်လူတိုင်းလူတိုင်းစီးပွားရေးလုပ်ရတာအဆင်မပြေဘူးလားအင်းစီးပွားရေးလုပ်ရတာအဆင်ပြေတာပဲဖြစ်တယ်အဲ့ဒါကြတော့နံပါတ်6ချက်နော်ကောင်းမွန်တဲ့အားတာချက်ပဲဖြစ်တယ်နံပါတ်9ချက်နံပါတ်9ချက်ကပါလဲနော်လွယ်ကူတယ်นี้สนิทญาติว่าชื่อจริงหาล่ะอกุโซยเราเจ้าสัสมอคอมพานีเนี่ยเนาะนวะมาร์เก็ตติ้งคอมพานีอ่ะอ้าตาจ๊ะหาဆိုရှင်บ่าจ้องแหละลွယ်กูได้นี้สนิทชื่อโตเราอะยังว่าบ่าเลุดิเลุจ๊ะแหละณีตาเลุดิณีตาเลุมาไม่ซุบ่าเนเล่ล่ะတော့บ่าเนเล่ล่ะจ๊ะတော့ณีตาเลุมาดิไลน์ซิ้งนี่เนี่ยไม่เล่ล่ะอูล่ะตะลีกันนี่เนี่ยไม่เล่ล่ะอย่าอูล่ะไม่ซุอะเต็งพ่อดิเนี่ยมาอกุเบยနိုင်ငံนี่ရှိတယ်ဟုတ်လားနိုင်ငံသီးသီးရှိတယ်တချို့နိုင်ငံတို့ကျွန်တော်တော့မခေါ်တတ်ဘူးဟုတ်လားရင်တော့မကြားဘူးလေဆက်ဆက်မောဆွေအခုတို့ချင်းနိုင်ငံသီးသီးရှိတယ်အနိုင်ငံအသီးသီးရလူတွေယာတူနဲ့ဝင်ဝင်ရတာဘာကြောင့်လဲဒီလွယ်ကူတဲ့ဤစနစ်တွေရှိလို့လေဟုတ်တယ်မလားဥမာပေါ့ဥမာနိုင်ငံမှာရုံးခွဲမရှိဥမာနိုင်ငံမှာယာတူရှင်တွေမရှိဘူးလားဘာကြောင့်လဲလွယ်ကူတဲ့ဤစနစ်တွေရှိလို့အဲ့ဤစနစ်တွေကဘာလဲအဲအဆန်လေ3 4 5 6ဤစနစ်တွေပဲဖြစ်တယ်ဟုတ်တယ်မလားအစံလေ3 4 5 6ဤစနစ်တွေကိုဘသူကိုယ်တိုင်ကျွန်တော်တို့ဒီစနစ်တွေရှာမှတ်ထားတာလဲဟမ်ကော်မတီပိုင်ရှင်ဒေါက်တာစပီရီ CEO လို့ကိုယ်တိုင်ရှာမှတ်ထားတာမဟုတ်လားအဲ့ဒီစနစ်ထဲမှာမိတ်ဆိုတယ်လီဂရမ်လေး3ရင်းနဲ့ LINE ဆိုင်လေး3ရင်းနဲ့ဒီဤစနစ်တွေကို online ဘဝနေလေ့လာရင်ねကျွန်တော်တို့ဘဝတွေကိုညှစ်တင်နိုင်တာလေဟုတ်တယ်မလားမိတ်ဆိုတို့ရုံးခွဲမရှိတဲ့နေရာမှာဒီဤစနစ်တွေမရှိဘူးဆိုလို့ရှင်စီးပွားရေးလုပ်လို့ရပါမလားဝင်ငွေရောရပါမလားမရနိုင်ဘူးလေဟုတ်တယ်မလားအာကျွန်တော်တို့ဤစနစ်တွေရှိလို့ဒါလေဖုန်းလေးဟာလာတယ်လီဂရမ်လေးဖွင့်လိုက်ဒေါင်းလုဒ်လေးဆွဲလိုက်လေ့လာတယ်တရက်ကနေနေရက်နေ့ကနေ3ရက်3ရက်ကနေ5ရက်5ရက်လေ့လာတဲ့ခါမှာနားလဲလာတယ်နားလဲလာတဲ့ခါမှာအရင်နည်းတည်းတည်းနဲ့အညံ့ညာညာရတဲ့အခွင့်အောင်မတွေ့ပါဘူးလားတွေ့ပါပြီဆိုရင်သူတို့နိုင်ငံတကာအသီးသီးရလူတွေအသိမဝင်ဘူးလားရှယ်ယာမပိတ်ဘူးလားဝင်ငွေတွေမရကြဘူးလားဘာကြောင့်လဲနော်လွယ်ကူတဲ့ဤစနစ်များစွာရှိလို့ဟာလာအဲ့ဒါကြောင့်မို့ကျွန်တော်တို့လည်းတွေ့လားနော်ကျွန်တော်တို့အပေါ်တက်ဖို့ဆိုရှင်လေကတဲ့လေးလေးဆိုတာရှိတယ်ဟုတ်လားတကယ်လို့ဒီစီးပွားရေးမှာကျွန်တော်အောင်မြင်ဖို့အတွက်လေ့လာသင်ဖို့မလိုဘူးလားဟုတ်လားလေ့လာမသင်ဘဲနဲ့ကျွန်တော်တို့ဖြစ်နိုင်ပါမလားအောင်မြင်တဲ့လူဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးဆရာဝန်တွေရှင့်နေတွေအင်ဂျင်နီယာတွေဖြစ်ဖို့အတွက်မိတ်ဆိုပညာမသင်ရဘူးလားမသင်ဘဲနဲ့ဖြစ်သွားတဲ့လူဘယ်သူရှိလဲရှိလားမရှိဘူးဟုတ်တယ်မလားအမေတို့ဥပမာပေါ့အင်ဂျင်နီယာဘာမှအင်ဂျင်နီယာဟုတ်လားတဲ့နန်းနေမတက်ရပဲနဲ့ကြောင်းတင်ရလေးမနေရပဲနဲ့မိစေတို့တရားဆောက်ခိုင်းမယ်ဆောက်တက်လားကြောက်တွေသေးတွေရောပြီးလဲအကုန်ပေးမှလေဆောက်ခိုင်းမယ်ဆောက်တက်လားဟမ်ဆောက်တက်လဲအမိစေတို့ဆောက်တဲ့တရားကျွန်တော်မလျှောက်ဘာကြောင့်ဟာလားကိုမအတွေ့အကြုံမှမရှိတာတင်ယူထားတဲ့အရာမှမရှိဟုတ်တယ်မလားဟုတ်တယ်လေနေကြတယ်မိစေတို့အိမ်ဆောက်ခိုင်းလဲကျွန်တော်အဲ့အိမ်မနေဘူးလေတိုက်တာနဲ့တူမှာဟာလားဆက်ဆက်မော်စီဘွားရေးမှလည်းအဲ့လိုပဲအဓိကဆက်ဆက်မော်စီဘွားရဲ့အောင်မြင်ရတဲ့အကြောင်းအရာဤစနစ်တွေကိုအသုံးချလို့ကျွန်တော်ဆုံးလာပြောလေပညာရှင်မလို့ပဲနဲ့ဘာကြောင့်အောင်မြင်နိုင်တာလဲဒီဤစနစ်တွေကြောင့်ဟုတ်လားစီဘွားရေးအတွေ့အကြုံမရှိပဲနဲ့ဘာကြောင့်အောင်မြင်နိုင်လဲဒီဤစနစ်တွေကြောင့်အားကြောင့်မိတ်ဆွေတို့ကျွန်တော်ပြောပြပူတယ်အပြင်လောကမှာမိတ်ဆွေတို့ပါသူနေရှုံးမကလို့ညိုးမိုးတင်အောင်မတက်တက်ဆက်ဆက်မော်စီဘွားရေးမှမရအောင်ဆက်ဆက်မော်စီဘွားရေးမှအောင်မြင်ခြင်းလဲဆိုရင်ဒီစနေနဲ့ဘုံအဲတချို့ဆိုရှင်အာမိစလိုအသိန်းဖွဲ့တယ်မှာရှိပါလိမ့်မယ်အာတချို့ဆိုရင်၁၀တန်းအောင်တယ်တချို့ဆိုရင်ဘွဲရတယ်ဟုတ်တယ်မလားမရှိဘူးလားကျွန်တော်တို့က၁၀တန်းမအောင်ကျွန်တော်ကဘွဲမရအောင်ကျွန်တော်ပြောသကောင်းနားထောင်လား
နားမထောင်တဲ့လူတွေရှိတယ်အားကြောင့်မပိတ်သူတို့ကျွန်တော်ပြောမယ်သူတို့ဘာသူအပြင်လောကမှာနော်ဆယ်တန်းမအောင်အောင်ဘွဲ့ပဲရရနေရှိုးမိုးတဲ့ဦးမကလို့ဘလောက်ပဲကျွမ်းကျင်နေပါသေးဆက်ဆက်မောစီးပွားရေးမှမရဘူးဒီစနစ်တိုင်းလောက်အောင်မှာပဲဟုတ်တယ်မလားနော်အဲ့ဒါကြောင့်မလို့ဆက်ဆက်မောစီးပွားရေးမှာဘလို့လူမျိုးမဆိုဒီစနစ်တိုင်းကြိုးစားမှသာလင်အောင်နေမှာပဲဖြစ်တယ်ဟုတ်တယ်မလားတော့ဒီစနစ်တွေကိုတည်တည်ရှာရှာလေ့လာမယ်အသုံးချမယ်နော်ဒီနီးစနစ်တိုင်းလုံးဆောင်သွားမယ်ဆိုရင်မိတ်ဆွေလိုရာခေးရောက်မယ်ဟုတ်တယ်မလားမိတ်ဆွေဘယ်ရာဒူးထိသွားခြင်းလဲဒီနီးစနစ်တိုင်းလုံးဘယ်ဝင်ငွေထိရခြင်းလဲဒီနီးစနစ်တိုင်းလုံးငါတော့ငါတိငါတက်လို့လို့ရလားမရဘူးလေဒီနီးစနစ်ကိုရှာမှတ်ထားတဲ့လူဟာကုမ္ပဏီပိုင်ရှင်တွေကုမ္ပဏီပိုင်ရှင်ရဲ့ network marketing အတွေ့အကြုံဘယ်လောက်ရှိတယ်ဟမ်26နဲ့အဲဆက်ဆက်မောကုမ္ပဏီနဲ့ပေါင်းလိုက်မယ်ဆို26မနေဘူးလားဟုတ်လား26နှစ်ကုမ္ပဏီပိုင်ရှင်ကိုယ်တိုင်ရှာမှတ်ထားတဲ့နီးစနစ်လေးမင်းဆိုဒီထဲမှာအသက်26တောင်မပြည့်သေးဘူးဟုတ်တယ်မလားတချို့မပြည့်သေးဘူးကျွန်တော်လည်းမပြည့်သေးဘူးကျွန်တော်လည်းမပြည့်သေးဘူး16ပဲရှိသေးဟုတ်လားမင်းဆိုတို့မမွေးခင်တည်းကကုမ္ပဏီပိုင်ရှင်ကဒီနီးစနစ်တိုင်းသွားဒီနီးစနစ်တိုင်းသွားလို့ရှိရင်အောင်နေနိုင်မယ်ဆိုတော့ဘယ်သူရှာမှတ်ထားလဲကုမ္ပဏီပိုင်ရှင်လေအဲ့ဒါမဟုတ်တချို့ကကျတော့ဒီစနစ်ကို3-4-6ဆိုလို့ရှိရင်653လေးလောက်တဲ့လူ ਆ ရှိသေးတယ်ဟုတ်လားအဲ့တော့မင်းတို့အောင်းနေနိုင်မလားမအောင်းနေနဲ့ကုမ္ပဏီပိုင်ရှင်ရဲ့အတွေ့အကြုံလေးလာကြည့် network marketing အတွေ့အကြုံ26နဲ့အဲ့ဒါကြောင့်မို့ကျွန်တော်တို့မှ26နဲ့အတွေ့အကြုံရှိလားမရှိဘူးလေဟုတ်တယ်မလားအဲ့ဒါကြောင့်ဒီလိုအတွေ့အကြုံဆက်ဆက်မောကုမ္ပဏီရဲ့ပိုင်ရှင်ရဲ့အားသာချက်ပေါ့နော်အဲ့ဒါဆိုလို့ရှင်သူကိုယ်တိုင်အတွေ့အကြုံ network marketing ကုမ္ပဏီတချို့ဆိုရှင်နှိမ့်နေတယ်ညားပြောက်တယ်နှိမ့်နေတယ်ညားတောက်တယ်ဘာကြောင့်လဲနီးစနစ်တွေမကောင်းလို့ဟုတ်တယ်မလားကုမ္ပဏီကပိုင်ရှင်ကအဲအချက်တွေပြီးတော့သူရဲ့ကုမ္ပဏီကို10နှစ်တော့တွင်းနဲ့နံပါတ်ဘယ်နဲ့နေရဘယ်နဲ့နေရသိကြတယ်2023နံပါတ်1ယုံကြည်လားကိုကုမ္ပဏီကိုကျွန်တော်တို့ကစင်ဘောက10နှစ်ပဲရှိသေးစင်ဘောကပဲဟုတ်လားမလားအဲဒါကြောင့်မို့စင်ဘောကနေပြီးတော့စင်အောက်တော့မစင်းကျင်နဲ့ဟုတ်လားတချို့ဒီလောက်ဆက်ဆက်မောကုမ္ပဏီက10နှစ်တော့နဲ့နံပါတ်1နေရရောက်နေတာတော့မှနံပါတ်ဘယ်လောက်မှရေတွက်လို့မရတဲ့ကုမ္ပဏီကိုသွားလို့မရှိဘူးလားသွားပါသေးမနဲ့ညောနဲ့ဟုတ်လားဟုတ်တယ်ဆက်ဆက်မောကုမ္ပဏီကဘာကြောင့်နံပါတ်1ထိရောက်ရှိသွားလဲဆိုကြတော့เนาะစစ်စစ်တန်းနီးစနစ်တွေကောင်းလို့ပဲဖြစ်တယ်အားကြောင့်မို့ဆက်ဆက်မောနောက်ဝမာဂရက်ကုမ္ပဏီမှာလွယ်ကူစွာအောင်နေရတဲ့အကြောင်းရင်းကဘာကြောင့်လဲအဲနီးစနစ်တွေရှိလို့အားကြောင့်မို့မိတ်ဆွေတို့နီးစနစ်တိုင်းသွားပါအလိုင်းစစ်စစ်ခေါင်းဆောင်စစ်စစ်နီးတရားစစ်စစ်နဲ့မိတ်ဆွေတို့တိုင်မင်ရှိတ်ဆက်ပြီးတော့လှုပ်ဆောင်သွားမယ်ဆိုရင်သိကြတယ်မိတ်ဆွေတို့လိုချင်တဲ့ຢာတို့မိတ်ဆွေတို့လိုချင်တဲ့ဝင်ဝင်လူတိုင်းလူတိုင်းရမယ်ဒိုင်းမွန်လိုချင်လားဒိုင်းမွန်ရမယ်Royal Diamond လို့ကျွန်တော် Royal Diamond ထိရမယ်။ဒါပေမဲ့နီးစနစ်တိုင်းတော့လောက်အောင်။တော့သုံးလားကျွန်တော်ပြောသလိုပေါ့။6 5 4 3တော့လောက်လို့မရ။အဲ့တော့သိကြတယ်မိတ်ဆွေတို့ဆက်ဆက်မောရှိပွားရေးမှာကြံပါမို့နေသားလောက်တင်ရောပါလိမ့်မယ်။နောက်အားကြောင့်မို့နီးစနစ်တိုင်းလောက်ဖို့မလွယ်ဘူးလား။အဲအဲ့ဒါတော့နံပါတ်9ရှက်အဟနံပါတ်30။နော်နံပါတ်30တော့အတော့ပိတ်ဆုံးလေးပေါ့။နော်နံပါတ်30ကကြတော့အောင်မြင်မှုကိုမြန်ဆန်ခြင်း။ဟုတ်လားအောင်မြင်မှုရတာအရင်ကမှမြန်တယ်ဆန်ဆန်မောစီပွားမယ်တချို့ဆိုရင်တလားနှစ်လားနဲ့နေသားလောက်ကထောက်သွားရင်ဟုတ်လားကျွန်တော်ဆိုရင်အံ့အောင်အံ့အောင်ဟောတယ်စီပွားလောက်တာဘယ်လောက်ရှိသွားလဲကျွန်တော်အသိဝင်တာကျွန်မအသိဝင်တာပြီးခဲ့တဲ့လမှအသိဝင်တာအခုနေသားလောက်ထောက်သွားရတယ်ဘာရလို့လဲဘရောင်းစီပွားကိုဟာလက်ထားခါလေဟုတ်တယ်ဆန်ဆန်မောစီပွားရလေမင်းတို့ဆုံးတာကျွန်တော်ပြောဆိုအရေးရှိရှိတော့အောင်မြင်မှုရတာအရင်ကမှညံတယ်အခုဆိုကြည့်လေကျွန်တော်အထက်ကခေါင်းဆောင်နေဟာလာမစူးလိုက်ဝင်လို့ဆိုကြည့်ငါးနှစ်တော်တွင်မှမတွေ့ဘူးလားအောင်မြင်မှုလင်းလင်းနေနေနဲ့ရရှိရောကိုပိုင်အိမ်လေးအိမ်တလုံးပြီးတလုံးဆောက်တယ်ကျွန်တော်ပါစက်သိမ်းထားတယ်အရင်တော့ဆိုရင်ကျွန်တော်ဒီစီးပွားရေးတဲ့ဝင်ရောက်လောက်ကင်ခဲ့တာဘယ်သူအားကြလဲလဲဆိုတော့ကျွန်တော်မယူရနေနဲ့မဆူလိုက်ဝင်အားကြလို့အဲဝါဆိုလို့ရှိရင်သူကဘာကြောင့်လဲဆိုတော့ကျွန်တော်မယူရလွန်ကျွန်တော်တလောက်ကို3000ဘတ်မဆူလိုက်ဝင်ကျွန်တော်ပလဲရတွင်တလောက်ကို8000ဘတ်သူကအချိန်နေပိုင်းဆိုင်တယ်လေအဲယားကုန်းလေးဖွင့်ရောဖုန်းလေးနဲ့ရောတလောက် 3000 တလောက် 8000 ညလုံးနေကြည့်ဦးနော်ဟာသူတို့လို့လိုချင်တယ်ပေါ့သူတို့နေချင်တယ်ပေါ့အားကျွန်တော်ကြိုးစားမယ်ဆိုရင်လေ့လာတဲ့နေ့မှာပဲကျွန်တော်အသိဝင်ခဲ့တာကျွန်တော်မစဉ်းစားဘူးနော်အဲအားကြောင့်မို့ဝမ်းဝင်နေတာမိတ်ဆွေတွေရောအသိဝင်ဖို့တွေ့ဝင်းနေတဲ့လူတွေရှိလားမသိဘူးကျွန်တော်တော့မတွေ့ဝင်ဘူးလေကျွန်တော်တို့အရင်ရှင်းမရှိတဲ့လူတွေရောဘာမှအတွေ့အကြုံမရှိတဲ့လူတွေရောဟုတ်လားယဉ်ညီမြုပ်နေတဲ့လူမရှိတဲ့လူတွေရော300ဘတ်နဲ့3နှစ်မှ9နှစ်ရှမ်းသာမယ်အေးဆေးပဲလေဒီလောက်ကောင်းဖို့နဲ့အခွင့်အလမ်းတွေ့တာတောင်မှဝင်မလို့လို့နောက်ဆုံးမလို့ရှစ်တိုးမလို့နောက်ဆုံးမယ်ဆိုတေချာတဲ့နေ့သားလောက်ပဲကျွန်တော်လောက်ရလိမ့်မယ်အားကြောင့်မို့ကျွန်တော်အားကြခဲ့တာဘသူနဲ့မယူရလည်းနဲ့မဆုလိုက်ဝင်ဟာသူ့လိုနှိမ့်သားလောက်ကငါထွက်ရှင်နေဆိုရချိုးသားတယ်သိကြပါလေကျွန်တော်နှိမ့်သားလောက်ကထွက်နိုင်သွားတယ်အခုထွက်နိုင်သွားတဲ့အချိန်မှာမဆုလိုက်ဝင်ကဘ
ဘတ်6တန်းနဲ့မှ5သိန်းနဲ့အိမ်ထဝယ်လိုက်တယ်။တေချာပြီကျွန်တော်လည်းမဆုလိုက်ဝင်အားကြရောဘတ်6တန်းနဲ့မှ5သိန်းနဲ့အိမ်ဝင်နိုင်မယ်။မဆုလိုက်ဝင်ကားဝင်ကျွန်တော်လည်းဝင်နိုင်မယ်။ဘာကြောင့်လဲမဆုလိုက်ဝင်လုတဲ့လုကိုကျွန်တော်လုပ်နေရလေ။ဟုတ်တော့အားကြောင့်မိတ်ဆွေလည်းကိုကိုကိုယုံကြည်မှုရှိပါ။ဟုတ်လားမလား။ကိုအလုံးတစ်ခုလုတဲ့အခါမှာကိုကိုကိုယုံကြည်မှုရှိပါ။ရည်မှန်းချက်တွေထားပါ။အဲ့ဒါမှသာလေမိတ်ဆွေတို့ရဲ့ရည်မှန်းချက်အိမ်မက်တွေအကောင့်ထဲဖုံးနိုင်မှာ။ဟာအထင်နိုင်ပါမလားလုံနိုင်ပါမလားထင်နိုင်ပါမလားထင်နိုင်တယ်ဟုတ်တယ်မလားမိတ်ဆွေတို့အများကြီးလောက်ခိုင်းတာဟုတ်နတ်ကြီးပေါ်လဲမိတ်ဆွေတို့တရားမပါမနဲ့တက်ခိုင်းနေရလဲမဟုတ်ဟုတ်လားဒီနီစနစ်ဒီတိုင်းလာလုံလို့ရှင်အောင်းနေမယ်ဗတောင်းရတို့ရဖို့တော့ဒီမှာဒီပလန်ဒီပလန်ဒီပလန်လူသစ်မိတ်ဆန်တော့ရှိတ်ဆန်တော့ဆက်သွယ်တော့ဒါလေးပဲလောက်ခိုင်းတာလုံမှမလုံဟုတ်လားလုံလားမလုံဘူးလေမလုံလည်းမရတာပေါ့ဟုတ်တယ်လေမိတ်ဆွေအော်မိုင်းရှေခီးဝေးယူလေပြေးခိုင်းရလဲမဟုတ်လားအလေးပင်အလေးယူကီလိုအလေးချိန်ယူလေမခိုင်းရလဲမဟုတ်ပထောင်းဆိုတဲ့ဒီဥစ္စာလေးဒီဥစ္စာလေးဒီလိုလေးဒီလိုလေးဒီလိုလေးလှုပ်လိုက်ဒီလိုဒီလိုလေးလှုပ်ရင်ဒီလိုဒီလိုလေးရမှာဆိုလှုပ်လားလှုပ်ဘူးမလှုပ်ဘူးလှုပ်ဘူးအဲ့ရှင်နေထိုးကြည့်အဲ့ဒါအဲ့ဒါကြောင့်မိတ်ဆွေညက်ခုံးနေမို့နော်ဟုတ်တယ်မလားအေးအားကြောင့်မိတ်ဆွေတို့လွန်းလွန်းကူကူလေးနေနေအောင်နေနိုင်တဲ့ဆက်ဆက်မော်စီပွားရေးအားကြောင့်မလို့နီစနစ်တိုင်းသာလောက်ဟုတ်တယ်မလားနော်အားကြောင့်မို့ဆုံးလာကျွန်တော်ပြောသလိုပေါ့နေကြတဲ့မဆုလိုက်ဝင်လို့အားကြပြီးလောက်ခဲ့တယ်နေသားဘွားရုံထွက်လာအခုအိမ်ဆောင်တယ်အိမ်ဝယ်တယ်ကျွန်တော်လည်းအိမ်ဝယ်နိုင်မယ်သူကားဝယ်ကျွန်တော်ကားဝယ်မယ်သူလေးတန်းဝယ်ကျွန်တော်လေးနဲ့လိုက်ဝယ်မှာနော်အေးအားကြောင့်မိတ်ဆွေလည်းကိုယ့်ရဲ့အထက်မှာအောင်နေသွားတဲ့ခေါင်းဆောင်လေးနော်အောင်နေသွားတဲ့ခေါင်းဆောင်လေးမိတ်ဆွေကသူတို့ရဲ့ရှေ့ရလေသူတို့ကိုအိုင်ဒေါ်ထားတယ်ဆိုသူတို့ကြိုးစားတဲ့အတိုင်းလိုက်လုံမယ်ဆိုရင်မိတ်ဆွေတို့မအောင်နေနိုင်ဘူးလားနေကြတယ်ကျွန်တော်လေးဝင်မယ်ဆိုရင်မိတ်ဆွေတို့လည်းလေးဝင်နိုင်မယ်ကျွန်တော်ကားဝင်ဩကိုကိုယုံကြည်မှုရအင်းအင်းအင်းနော်ကိုကိုယုံကြည်မှုရှိရလားအေးလှုပ်ဆမ်းပါရေရေတေတေအင်းအင်းအင်းဆိုတော့မသိလို့ရှင်ကျွန်တော်အန်ခိုင်းနေဆိုတော့မအန်နိုင်ဘူးနော်အာဟာလာမလားသိကြပြီအားကြောင့်မလို့ဘာကြောင့်လဲဆိုရင်ဆက်ဆက်မော်ရဲ့ network marketing စီးပွားရာအောင်မြင်မှုကိုညံဆန်သွားရနိုင်တယ်ဟုတ်တယ်မလားအားကြောင့်မို့ကျွန်တော်တို့0ကနေပြီးတော့ hero ဖြစ်မယ်နော်0ကနေပြီးတော့ hero အောင်ရှေဘွားနေပြီးတော့အထက်တန်းဘွားပါထုံးနာကျွန်တော်ပြောတယ်အနာကက်နော်အနာကက်မှာဘီလန်နာတထိတ်လောင်းနေဖြစ်မယ်ဆိုတာယုံကြည်တယ်ယုံကြည်လားကိုကိုယုံကြည်တယ်အားကြောင့်မို့လူတိုင်းလူတိုင်းမှာအယေရှင်းနေရှိရအစွမ်းစားနေရှိကြတယ်သိကြတယ်အကောင်လုံးကတထိတ်လောင်းနေကြီးပဲအဲ့အယေရှင်းနေအဲ့အစွမ်းစားတွေကအသုံးချအကောင်လုံးကတထီးလောင်းနေကြပြီအားကြောင့်မို့ဆက်ဆက်မော်စီဝိုင်းမှာကိုအယေရှင်းတွေကိုထုတ်သုံးနိုင်တယ်အစမ်းစားတွေကိုထုတ်သုံးနိုင်တယ်နီစနစ်တွေလည်းရှိတော့ကြတော့တေးကြပဲလူတိုင်းလူတိုင်းလင်းညံသွားအောင်မြင်မှုတွေရရှိနိုင်မှာပဲဖြစ်ပါတယ်အားကြောင့်မို့ဒီ network marketing ရဲ့အားသချက်တွေမျိုးတွေသိရှိသွားပြီလားဒီ၁၀ချက်ကိုတော့ခေါင်းစဉ်လေးရေးထားပြီးတော့အခန်းစဉ်ရောက်လို့ရှိရင်ဖျားဦးစဉ်ပေါ်တင်ထားမယ်လိုက်မလို့ဆိုရလားဟုတ်လားလိုက်မလို့ဆိုရင်မရအောင်ဆုံးနာကျွန်တော်ပြောသူတို့လိမ့်ကြည့်အဲ့စင်သေးလားစင်မသေးဘူးเนาะဒီ network marketing ရဲ့ဆက်ဆက်မောကုမ္ပဏီရဲ့ network marketing အားသချက်ဒီ10ချက်ကိုသာမေသူကနားလဲသဘောပေါက်ပြီးတော့တေသေးရှားရှားเนาะနားလဲသဘောပေါက်တဲ့အချိန်ဒီလေ့လာမယ်သင်ယူပြီးွားပြီးတဲ့တင်လဲလက်တွေ့လောက်ဆောင်မယ်ဆိုရင်မေသူဘလို့လူမျိုးမဆိုကျွန်တော်တို့မိတ်ဆက်လို့ရတယ်သူကဘလို့လူမျိုးမဆိုမိတ်ဆက်လို့ရတယ်ဘလို့လူမျိုးမဆိုအခွင့်အလမ်းသွားပေးတဲ့အခါမှာအစင်သေးသေးပဲဖြစ်တယ်အားကြောင့်မလို့ကိုလုံးနေတဲ့ကုမ္ပဏီရဲ့အားသချက်တွေသိရှိွားပြီလားသိရှိွားပြီဆိုရင်တင်လဲအသုံးချဖို့မလိုဘူးလားအတုံးချပြီးတော့လက်တွေလှုပ်ဆောင်မယ်ဆိုရင်တေးကြတယ်2025မှာတေးကြတယ်ဒိုင်းမွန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 ်နဲ့မဆူလိုက်ဝင် network ကားလို့ရတော့ဟေးတဆဆဆင်အောင်မဆန့်တော့မလားမသိဘူးဟဲ့ကိုအားသချက်တွေလည်းသိသွားလေဒီအားသချက်တွေကိုပြန်လှည့်ပြီးတော့လက်တွေအတုံးချမယ်ဆိုရင်တေးကြတယ်အကုန်လုံးဒိုင်းမွန်ဒိုင်းမွန်ဒိုင်းမွန်နဲ့ဒါကြရလို့ရှိရင်ကျွန်တော်စဉ်းစားတယ်သိလားကျွန်တော်စဉ်းစားတယ်သိလားကျွန်တော်နောက်3နှစ်4နှစ5နှစ်ဆိုကျွန်တော်ရမှဝင်မယ်ဆိုကျွန်တော်တက်သိနေပါထားတယ်တက်သိနေပါထားတယ်ဟုတ်လားဘယ်တခါကျရင်စဉ်းစားရတယ်ဗောနော်အိတ်နေတယ်အရင်တော့ငါအိတ်ဝအောင်မအိတ်နိုင်ဟုတ်တယ်လေနေသားလုံးမဲ့ဆိုကျွန်တော်ဆက်ဆက်မော်စီဝိုင်းမလုပ်ခင်ဆိုနေသားလုံးမဲ့ဆိုကျွန်တော်3နာရီ4နာရီလောက်ပဲအိတ်ရှင်ယူတာဆက်ဆက်မော်စီဝိုင်းလောက်တော့လေ3နာရီ4နာရီအိတ်ရှင်ယူတယ်အဲ့လောက်ပဲအိတ်ရှင်ယူပြီးဆက်ဆက်မော်စီဝိုင်းကိုကြိုးစားခဲ့တယ်ကြိုးစားခဲ့တဲ့ဥသို့အိတ်ဝဝကျွန်တော်လည်းအိတ်နိုင်တယ်မိတ်ဆွေလည်းမအိတ်နိုင်ဘူးလားဝင်ငွေလည်းညားတော့မရဘူးလားအားကြောင့်ဆက်ဆက်မော်ရဲ့ network marketing အားသချက်ကိုသာကျွန်တော်သိရှိပြီးတော့တကယ်လက်တွေ့ကြကြပြန်လဲလက်တွေ့လှုပ်ဆောင်မယ်ဆိုရင်သိကြပြီ2025ဟေးဟေး2025ပါတယ်မလဲလောက်အောင်မိတ်တို့2025ပါတယ်မလဲ2025
ကြတယ်မိတ်ဆွေလိုချင်တဲ့တိုင်မို့ရတော့လူတိုင်းလူတိုင်းရမယ်လို့ပြောကြတဲ့ဝမ်ဟုံးနေရမိတ်ဆွေလေကို2025ယူမဲ့ရတူလေးကိုရေးပြီးတော့နော်သိကြတယ်2025မှာရမယ်လို့ပြောကြတဲ့နော်ဒီနေ့အစီအစဉ်တော့ဒီနေ့မှာပြီးဆုံးသွားပါပြီ